အားလုံးပဲမင်္ဂလာပါဓမ္မမိတ်ဆွေများကျေးဇူးပါတယ်တော့ဘဝအတွက်အမှတ်ခံချက်ရပြီလားလူတိုင်းလူတိုင်းစဉ်းစားရမယ့်အချက်ကလေးတစ်ခုပေါ့ဘာဖြစ်လို့လဲဆိုရင်ဘဝမှာအမြဲနေထိုင်ရတဲ့ဆမ်ရှိဘဝတစ်ခုရပြီလို့ရှိရင်ဘဝရဲ့ပြီးဆုံးတဲ့နေ့ဆိုတာရောက်လာပါပဲ။မြတ်စွာဘုရားကိုယ်တိုင်ကလည်းလောကမှာသင်္ခါရမှန်သမျှပဲရပါမပြေဘူးဆိုတာဟောထားတာဖြစ်တယ်။မြည်သည့်အတ္တလောကကြီးတစ်ခုလုံးမြည်သည့်ပုဂ္ဂိုလ်ပဲဖြစ်ဖြစ်အချိန်တန်လို့ရှိရင်ဘဝတစ်ခုကထွက်ခွာသွားအောင်မြဲတဲ့နေရာတဲ့ပုဂ္ဂိုလ်ဆိုမရှိဘူးအဲ့တော့လူတိုင်းလူတိုင်းဟာဒီအချက်ကိုသိထားပြီဆိုလို့ရှိရင်ကိုသွားမဲ့နောက်ဘဝအတွက်အမခံချက်ရပြီလားစဉ်းစားရမှာပေါ့လူတိုင်းသွားမှာတော့သိကြတယ်အဲ့တော့ကိုသွားရမဲ့နေရာကိုကိုကိုရွေးချယ်ပြီးတော့အမခံချက်ရှိပြီလားအမခံချက်ဆိုတာဒီဘဝမှာပြင်ဆင်ထားသည့်အတွက်ကြောင့်နောက်ဘဝမှာစိတ်ချမဲ့အနေထားမျိုးအကြိမ်သောတာပန်ဖြစ်ပြီဆိုရင်တော့ဒါအမခံချက်ရှိပြီအမခံချက်ရှိပြီဆိုတော့အပယ်လေးပုံတရေတရိစ္ဆာန်ပြိတ္တာသူရကဲဆိုတာမရောက်တော့ဘူးဆိုတာထင်ရှားတယ်။တတဗံဖြစ်တော့အာမကကျရှိသွားပြီ။တကရကန္တကအာမခကျရှိတယ်လို့ဆိုရမယ်။ရှင်နာပုဂ္ဂိုလ်ကြီးကျတော့နောက်ဘဝဆိုတာမရှိတော့ဘူး။ဒီဘဝဟာနောက်ပြီဆိုတော့ပစ္စည်းမဘဝိကာလို့ခေါ်တယ်။ပစ္စည်းမဘဝမှာဖြစ်တဲ့ပုဂ္ဂိုလ်ကျန်တာဖြစ်သွားရင်ပစ္စည်းမဘဝိကနောက်ဆုံးဘဝနောက်ဆုံးဘဝဆိုတာပါရမီရင်တန်လာတဲ့ပုဂ္ဂိုလ်တွေကြတော့ဒီတေချာပေါ့ဒါနောက်ဆုံးဘဝဆိုတဲ့လာတဲ့ပုဂ္ဂိုလ်တွေရှိတယ်ဥမာမဲ့ရှင်ဘာကုလရှင်ဘာကုလဟာမွေးလာတဲ့အချိန်မှာမြင့်ထဲသွားပြီးတော့ရေချိုးတယ်သူတို့ရည်ရွယ်ချက်လည်းရှိပါမို့အဲ့ဒီခေတ်ကတော့အိမ်မှာရေချိုးတာမရှိလို့လည်းဖြစ်ကလေးလေးကိုမြင့်ထဲမှာရေချိုးပေးတာအဲ့တော့မြင့်ထဲရေချိုးပေးခြင်းဖြင့်ကျန်ပါတဲ့တန်းစင်နေဆိုတဲ့အယူဆလည်းရှိကောင်းရှိလိမ့်မယ်ခင်းကမြင့်ထဲမှာသွားရေချိုးတာရေချိုးတဲ့အချိန်လေးမှာငါးကြီးတစ်ကောင်ကအနန္တရောက်လာပြီးဒီကလေးလေးကိုဟတ်သွားတယ်အဲ့တော့ကလေးပေါ့စာလေးကငါပါစက်ထဲပါသွားတယ်သူတို့အဲ့ဒီငါကြီးကကလေးလေးမြူပြီးကြတဲ့ကသူစောက်တရမရပဲနဲ့ရှေးဆုံးမျောပြီးတော့သွားလိုက်တဲ့အခါမှာအောက်မြို့ရွာဒေသရောက်သွားပြီးတော့ငါရည်ရဲ့ဖန်နာကိုခံလိုက်ရတော့အဲ့ဒီငါကိုတတိကရတူကဝယ်လိုက်တယ်ခရိုင်းဆိုလို့ရှိရင်အဲ့ဒီငါကချက်တက်ပြုတ်တဲ့လူတွေရပဲငါကိုခ ्री ကြဖြတ်ကြလုပ်တယ်အဲ့ဒီနေ့တော့တတိကရကြီးကဒီငါကိုသူကရိုင်းခွဲကျင်တဲ့စိတ်ပေါက်လာအဲ့ဒါနဲ့ငါရဲ့ပိုက်ကိုခွဲလိုက်တဲ့အခါကလေးလေးတော့တွေ့တယ်အဲ့ရှင်ဘကူလာဟာမွေးတာကတနေ့ရကြည့်တာတနေ့ရဆိုတော့သူကဖာကုလဖာဆိုတာဒွိလို့အဓိပ္ပာယ်ရတယ်နှစ်ဦးအဲ့တော့သူမှဟိုမွေးစားတဲ့အမေကတစ်ခုမွေးစားတဲ့အမေရဲ့အမျိုးကတစ်ခုမွေးဖွားတဲ့အမေရဲ့အမျိုးကတစ်ခုဆိုပြီးတော့ခင်းကမြင့်ပါနော်
မိခင်ရင်စီသွားလိုက်ပွေစားတဲ့အမိထံနေလိုက်နဲ့အမေတော်ချမ်းသာတာနေရပြောချင်တာကတော့ပစ္စည်းမဘူဤကဆိုတဲ့ပုဂ္ဂိုလ်ဟာငါဟတ်သွားပြီမသိဘူးလို့ပြောလို့သူကဒီဘဝမှာယန္နာဖြစ်ကိုဖြစ်ရမယ်ဘဝအဲ့ဒါမျိုးပစ္စည်းမဘူဤကလို့ခေါ်တယ်နောက်တခါမလမင်းသားရှင်ဓပ္ပဆိုတာရှိတယ်ဓပ္ပဆိုတာပညာရှိလို့အဓိပ္ပာယ်လည်းရတယ်နောက်ဓပ္ပသမမ်းမြတ်လို့လည်းအဓိပ္ပာယ်ရတယ်ဘာမြတ်ကြတော့ဒုဗ္ဗာလို့လည်းရေးကြတယ်အဲ့ဒီရှင်တပ္ပအလောင်းကလေးလေးကလည်းပဲသူကိုဝန်ရှိနေတဲ့အချိန်လေးမှာသူမိခင်ဆုံးသွားတာဆုံးသွားတော့မမွေးသေးခင်မွေးကနေပါဆုံးသွားတာဆုံးသွားတော့ကိုဝန်နဲ့ဆုံးသွားတဲ့သူမိခင်ကိုမိသိညို့ကြတဲ့အခါမှာမီးရဲ့အရှိန်နဲ့ပေါက်ထွက်ပြီးတော့ဒီကလေးလေးကတမန်မြတ်ချုပ်ပေါ်သွားကြတာတော့မသိဘူးနော်ကလေးလေးကအရှင်ခုခေတ်လို့လည်းမသိနိုင်လို့တပါးရဲ့ခုခေတ်ကဆိုရင်တော့ခွဲပြီးတော့ကလေးလေးကိုထုတ်မှာပေါ့ရှေးခေတ်ကတော့အဲ့လိုလည်းမဟုတ်ဘူးအမေးသေးသွားပြီဆိုတော့သူ့မိခင်သေးတာမပွေးရင်သေးတော့ဒီကလေးလေးကအတွင်ထဲမှာရှိနေမယ်ပြီးရှုလိုက်ကြတာပြီးရှုလိုက်တော့အဲ့ဒီကလေးလေးကမသိဘူးတမန်မြတ်ချုပ်ပေါ်ကြာပြီးတော့အရှင်ဆိုတော့သူ့ဖွာအေးကခေါ်ပြီးတော့မွေးပေးတာဒါနဲ့ထူဆန်းနေနော်ကြံဖန်ပြီးတော့သက်ရှင်အဲ့ဒီပုဂ္ဂိုလ်မျိုးပစ္စည်းမဘဝဤကလို့ခေါ်တယ်ပစ္စည်းမဘဝဤကနောက်ဆုံးဘဝမှာဖြစ်သူနောက်ဆုံးဘဝဆိုတာရဟန္တာဖြစ်မဲ့ပုဂ္ဂိုလ်တွေလို့ဆိုလို့ရပေါ့နော်သူ့အတွက်ကနောက်ဆုံးဘဝနောက်ဘဝဆိုတာမရှိတော့အဲ့တော့ရဟန္တာမဖြစ်ခင်ကနောက်ဆုံးဘဝဆိုတာသတ်မှတ်ထားတာလို့ဖြစ်တယ်။ဒီတင်ရှားတော့ပြောရမယ်ဆိုရင်ဖျားလောင်းတော့ဝိဖွာလာတဲ့အခါမှာဖျားလောင်းတော့ကခုနဘဝမြောက်မျက်နှာမြောက်ဖက်ကိုမျက်နှာမူပြီးတော့ခန္ဓာလန်သွားတယ်ခန္ဓာလန်သွားပြီးတော့အကောဟမတမိလောကတာအာလောကရဲ့မြတ်သူဖြစ်တယ်သစ္ထောဟမတမိလောကတာလောကရဲ့ချိမွတ်တဲ့သူဖြစ်တယ်စစ်ထောဟမတမိလောကတာလောကမှာချိမြတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်လို့အဲ့ဒီလိုပြောရင်အယမဏိဘာသာတိနတ္ထိဌာနိပုဏ္ဏဘောဒီဘွားသူ့တဲ့နောက်ဆုံးဘွားပဲလို့ဘုရားလောင်းနေရတာဘုရားမဖြစ်ခင်ပြောတာအဲ့ရမန္တိမဇာတိဒီဘွားဟာသူ့တဲ့နောက်ဆုံးဘွားပဲနောက်ထပ်သူ့မှာဘွားမရှိတော့ဘူးအန္တိမဇာတိအန္တိမဇာတိခန္ဓာကပစ္စည်းမဘဝိကနော်အန္တိမဇာတိနောက်ဆုံးဘွေးဖွားခြင်းနောက်ထပ်ထပ်ပြီးတော့မွေးပါတော့အဲ့တော့ပစ္စည်းမဘွေကဆိုတာ ਨੇ အတိတ်ကတော့သွားတူပစ္စည်းမဘွေကဆိုတာနောက်ဆုံးဘဝမှာမွေးဖွာခြင်းအန္တိပါသာတိဆိုနောက်ဆုံးမွေးဖွာခြင်းလို့ဆိုလို့ရဟောဘဝကိုဥတည်တာနောက်ဆုံးဘဝ၌ဖြစ်သူအဲ့တော့အဲ့ဒီပုဂ္ဂိုလ်မျိုးတွေဟာဘာနဲ့မှမဖို့နေပါမရပဲ ਨੇ ဒီဆုံးတာဆိုတော့ဖြစ်ဘူးတဲ့။ဟောလွဲချော်တာလည်းမဖြစ်တော့ဘူး။သူတို့ကဒီဘဝဧကန်ဒိဋ္ဌမဲ့ဖို့နေပါရမယ်ပုဂ္ဂိုလ်တွေ။အဲ့လိုပုဂ္ဂိုလ်တွေလည်းရှိဘူး။အဲ့တော့ပုထုဇဉ်ဘဝကနောက်ဘဝမရှိတော့ဘူးလို့ပြောနိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်ဆိုတာအထင်ရှားတယ်ပေါ့နော်။ဒါသောတပန်ဖြစ်တယ်လို့သောတပန်သက္ကရာကနာကဆိုတဲ့အရိယာလည်းမဟုတ်ဘူး။ယဟနာမဟုတ်ဘူး။ယဟနာမဟုတ်ပေမဲ့လို့သူတို့ဟာနောက်ဆုံးဘဝဧကန်ဒိဋ္ဌယဟနာဖြစ်မဲ့ပုဂ္ဂိုလ်တွေဆိုလိုတဲ့ပေါ့အဲ့တော့တာမန်ပုဂ္ဂိုလ်တွေကြတော့လောကကြီးကအေယာမပြဲတာမဟုတ်ဘူးအလုံးဟာပြောင်းလဲရမယ်အနေထားမျိုးရှိတယ်တတ္တလောကကြီးတစ်ခုလုံးဟာအပြောင်းလဲတွေရှိတယ်ထို့တူပဲ
โอกาสโลกาสอัตตวาริยะติยะพุทธานะได้แยกแล้วเปล่าเลยนี่แหละဖြစ်နေတယ်သင်္ခါရโลกาสอะไรไม่ပြောနဲ့တော့อัตตโลกาโอกาสโลกานักขุปองเลยติงคาระโลกาขอราเวเลยอะไรပြောไปเลยติงคาระโลกาโชติยานันเตยาริกูดิกาถะပြောอะโลอยุติยานะเกณฑ์น่ะไม่ရှိဘူး นันเตยาก็ရှိတဲ့ခါရှိတယ်မရှိတဲ့ခါမရှိတယ်သက်ရှိတယ်မဲ့အဲ့တော့တတ္တလောကဩကတလောကသင်္ခါရလောကလောကသုံးပါးဘယ်လောကမှာထာဝရဆောင်ရှိဘူးလို့ဆိုလို့တယ်အဲ့တော့တရဝရရဲ့တိယပုံဌာနဆိုတဲ့ဩကတလောကကြီးကလည်းထာဝရမဟုတ်ဘူး ချိန်တန်တော့သူလည်းကွာမိလောက်ပျက်စီးတယ်သို့မဟုတ်လေးကြောင့်ပျက်စီးတယ်ဒါကြီးပျောက်ွယ်သွားမယ်ဟာကြီးပဲထို့တူပဲဩကတလောကကြီးပျောက်ွယ်သလိုတတ္တလောကကြီးကလည်းပဲရွှေရှာပြောင်းလဲပြီးတော့နေကြတာဖေးရမမြေဦးအဲ့တော့ကိုကိုကိုပြန်စဉ်းစားရမှာတော့ အာဟာတတ္တလောကကလူတယောက်ပဲတတ္တလောကထဲမှာထာဝရတရားတဲ့လောကမှာထာဝရတရားတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးဧကနိဋ္ဌနောက်ဘဝနောက်ဘဝကိုဓမ္မလုံးဘဝလို့လည်းခေါ်တယ်ဧကနိဋ္ဌနောက်ဘဝဆိုတာရှိမှာပဲအဲ့ဒီနောက်ဘဝအတွက်နောက်မှာဘယ်မှ ဒီပဲဆိုတာကိုအမခန့်ချက်ရပါလားပြေဘဝတန်ရောကမလွတ်သေးလို့ရှိရင်ရွေးချယ်ရမယ်တဘောရှိဘဝတော့တော့မဖြစ်သေးလို့ရှိရင်အဆိုးနဲ့လည်းကျုံနိုင်တယ်အကောင်းနဲ့လည်းကျုံနိုင်တယ်တော့တော့မဖြစ်သွားရင်တော့ကာမဆက်တဲ့ဘုံတွေကအပယ်လေးဘုံကလွတ်သွားပြီတရားတယ်အဲ့ဒီမြောက်တော့ဘူးအဲ့ဒါတော့အမခန့်ချက် အောက်မသွားဘူးဆိုတော့ပြေဝရသွားတယ်။တော့တော့မဖြစ်သေးရင်တော့အပဲလေးပုံကတော့ဖုန်ကြီးလည်းမလွတ်ဘူးလူလည်းမလွတ်ဘူးပုရုဇေမှန်လို့ရှိရင်ပြောလို့မရဘူး။ရှေရုံးကရန်တော်ရီဧရကပတ္တ နဂါမင်းရဲ့ဆက်ကိုကြည့်မယ်ဆိုရင်ရှန်တော်တော့ဟာလေးစီးသွားရင်နဲ့ကာဏမှာရှိတဲ့တပင်လေးကိုလှမ်းပြီးတော့ဆွဲလိုက်တာလေးရှိန်နဲ့တပင်လေးကပြတ်သွားတာအမှန်တမဲ့ဖြစ်သွားတာသူစိတ်ထဲမှာဒါလေးကမပြောပါလောက်ဘူးဘုန်းကြီးဆိုတာက တဲ့ပင်တွေပါလေဖြတ်စီခွင့်မရှိဘူးဖြတ်စီရင်အပြည့်ရှိတယ်ပေါ့အဲ့ဒါနဲ့ဖြိမ့်မြက်ကဖြိမ့်မြက်ကလေးကိုလမ်းဆွဲလိုက်တော့အဲ့ဒီဖြိမ့်မြက်ကလေးကပြတ်ပါလားအော်မတော်တဆဖြစ်တာပဲဆိုတော့အသာနေတာသင်ကနေကြတော့ငါတိလစင်ကြယ်လားလို့သူစဉ်းစားစဉ်းစားလိုက်တဲ့အခါကျတော့အဲ့ဒီဖြိမ့်မြက်ဖြတ်ဆွဲတာလေးတစ်ခုကသူ့အတွက်လာပြီးစတော့စနေဖြစ်နေ ပြောပါလို့တဲ့ဟာလေးကလာပြီးတော့စိတ်ထဲမှာနှောက်ရှက်ဖြစ်နေတယ်။တခြားတော့သူဘာမှကျွလို့တာမရှိဘူး။ဒါပေမဲ့လို့အဲ့ဒီပြိမျက်လေးဖြတ်မိတာကိုဒေသနာမကြားခဲ့ရဘူးဆိုစိတ်ကအဲ့လိုဖြစ်တယ်။အဲ့ဒီစိတ်နဲ့ပြန်တော့မှုသွားတဲ့အခါမှာဧရကပတ္တာဆိုတဲ့နာမည်နဲ့တကားကြီးသွားဖြစ်တယ်။မွေကြီးပေါ့ပင်လေတဲ့ကမွေကြီးတကောင်သွားဖြစ်တာ။ ဝိစ္စဒိဋ္ဌိမယ်နမျိုးမဟုတ်ဘူးတိုးတော့နတ်တွေကအတုံးချနေတာလည်းဖြစ်နေတယ်စတုမာရဲ့နတ်ပြီအော်တို့တရားမင်းကလည်းပဲပင်လေတဲ့မှာဒါဝိဒ္ဓနတ်ပြီလုံးချုံရေးအတွက်ပထမအဆင့်အာလိ၅ဆင့်ဆိုတာကြားဝကြလိမ့်မယ်ပါဠိလိုအာလိဒ္ဓ ခန္ဓာစခန်းအာဟုရှိတယ်ဒါဝိဒ္ဓနတ်
อีมิมุตองไถมาดาวรินทนัพพิရှိတယ်မြေမုတ်တောင်အောက်ခြေမှာအတုရနတ်ဘုံရှိတယ်အဲ့ဒီနှစ်ခုချာမှာစတုမာရနတ်ဘုံနဲ့လူဘုံရှိတယ်မြေမုတ်တောင်ခပန်းမှာစတုမာရနတ်ဘုံရှိတယ်လူဘုံရှိတယ်အဲ့ဒီမှာတရားမင်းကြီးကအတုရတွေနဲ့ပကြကနာ10ဖြစ်တဲ့အခါမှာအဆောင်ချထားတယ် အတုရနတ်ပြေကမြေမုတ်တောင်ရဲ့တောင်ချေဆိုတော့ရေးထဲမှာမြုပ်နေတာပင်လယ်အောက်လို့ဆိုပါတော့အဲ့ဒီကနေပြီးတော့အတုရတွေကစစ်တိုက်ဖို့တောင်ရင်းသာနတ်ပြေကိုတက်ဖို့ဖဲချိန်မှာသူတို့တက်တတ်တုံဆိုလို့ရှိရင်တောင်ရင်းသာနတ်ပြေမှာကတခုတ်ပွင့်ပွင့်တယ်အဲတခုတ်ပင်ကလေးပင်လယ်ကတိပင်ပွင့်တယ်တောင်ရင်းသာနတ်ပြေကပင်လယ်ကတိပင် တနည်းဝင်တယ်အဲဒါတော်ရိသနတ်ပြည့်ရဲ့အထိတ်မှတ်တဲ့ပင်ကပင်လည်းကတိအတုရနတ်ပြည့်ကြတော့တခုတ်ပင်ပွင့်တာတခုတ်ပင်ပွင့်ပြီဆိုတာနဲ့အတုရတွေကသူတို့ရဲ့နေရဌာနကတော်ရိသနတ်ပြည့်ကိုအဲ့တော့တခုတ်ပွင့်ပွင့်ပြီဆိုတာနဲ့ဟာငါတို့နေတဲ့နေရာကတခုတ်ပင်မဟုတ်ဘူး ပင်လည်းကတိပင်ဖြစ်တယ်ဆိုပြီးအဲ့ဒါသူတို့ကိုဒီနေ့ကရောက်အောင်တရားမင်းကြီးကနှင်းထုတ်လိုက်တာကိုမောင်းချလိုက်တာအဲ့ဒါနဲ့တခုတ်ပင်ပွင့်နိုင်ပွင့်နိုင်တော်ရင်သာနတ်ပြည်ကိုတက်လာကြတယ်စစ်တိုက်ဖို့တက်လာကြအဲ့ဒါကိုအကြောင်းပြုတာနဲ့တူပါတယ်တခုတ်ပင်ကမိတ္တကြီးကြီးခဏခဏ10ဖြစ်တယ်တခုတ်ပင်ပွင့်နိုင်သူတို့က10တိုက်တယ် အဲ့လိုစစ်တိုက်တဲ့အခါမှာပင်လယ်အောက်ခြေပင်လယ်မျက်နှာပြင်ထိအောင်နဂါးတွေကိုစောင်းချထားတယ်တရားမင်းကြီးအဲ့တော့အတူတူတက်လာပြီဆိုရင်ပထမနဂါးတွေနဲ့တိုက်ရတယ်အဲ့နဂါးဆိုတာမွေတွေပဲအခုပြောတဲ့ဘောင်လို့နဂါးကိုမွေလို့ဘောင်လို့ပြောရတာတော့ဆိုအိန္ဒိယလူမျိုးတွေကမွေကိုနာဂလို့ခေါ်တာပဲသူတို့ခေါ်ရတာနဲ့နာဂလို့ခေါ်တာ ဘင်္ဂလားဒေ့ရှ်ကလူတွေကလည်းနာဂလို့ခေါ်တာသူတို့နဲ့တွေ့ရင်မေးကြည့်ပေါ့နာဂဆိုတဲ့နာမည်နဲ့ခေါ်တာပဲမွေဟုတ်တယ်သူသဖြင့်မွေဟုတ်ကြည့်တယ်အဲ့တော့သူတို့စကားတွေပါလေရရလဲမွေကိုနာဂဆိုတဲ့နာမည်နဲ့ရိုက်ထားပဲအဲ့ဗမာတွေကတော့မွေလို့ပါသားပြန်ကြတယ်မာတော့နာဂဆိုတဲ့စကားလုံးကသူတို့ဆီကလာတဲ့စကားလုံးအဲ့ဒီနာဂကိုပဲရှေးချပြောင်းပြီးတော့ နဂါလို့ခေါ်တာအဲ့တော့တရားမင်းတို့ကသူတို့ဒီမွေတွေကိုစိတ်ခိုင်းတာအဲ့ဒီမွေတွေကတချို့မွေကြီးတွေကတကိုးအဲ့ဒီပါကံစည်တီတကိုးရှိတယ်သူတို့ကိုသူတို့ရုပ်ပြောင်းလို့ရုံလွှဲလုံနိုင်တယ်ဖန်ဆင်းနိုင်တယ်ပေါ့အဲ့ဒီအစနဲ့ကိုရှိတယ်ဒါပေမဲ့သူတို့ကနတ်မဟုတ်ဘူး စတုမာရေပုံသာမဟုတ်ဘူးအပဲလေးပုံသာပဲဘာလို့လို့ဆိုဧရကပတ္တနဂါဟာမေဂုန်နိမေလို့ဖျားကဖြေတဲ့ကံမှာသူသောတပံမဖြစ်ဘူးအကဲ့ပြေသူအနတ်မျိုးနတ်ဖြစ်နော်ဟောပြင်ကရမာတာဆိုတဲ့ အေးမတော်မှာပဲသူကစတုမာရနတ်မျိုးထဲမှာပါသည့်အတွက်ကြောင့်ဖရတရားနဲ့အာရတ္တဗံဖြစ်သွားတယ်အဲ့တော့သောတဗံဖြစ်တဲ့ဆိုရဲစတုမာရနတ်မျိုးလိုပဲမှားရစတုမာရနတ်ဆိုတာဟိုအမှန်တမ်းဆင်းရဲတဲ့နတ်တွေပါအပါဝင်ပဲအဲ့တော့နဂါးတွေတော့မပါဘူး မြတ်စွာဘုရားသာသနာတော်မှာလူယောင်ဖန်ဆင်းနိုင်တဲ့နဂါးတကောင်ကဘုရားသာသနာလူယောင်ဖန်ဆင်းပြီးဝင်လာဘူးတယ်ဝင်လာတဲ့အခါမှာသူကလူပုံဖန်ဆင်းတာတွေအတွက်ကြောင့်လူလိုပဲထင်ပြီးတော့ရန်ခံပေးလိုက်ကြတာနဂါးဟာလွတ်လွတ်ကျွတ်ကျွတ်အိပ်ပျော်သွားလို့ရှိရင်ဖန်ဆင်းတာပြည့်ပြည့်သွားတယ်ပြည့်ပြည့်သွားတော့ဘွေခန္ဓာကိုယ်ကြီးဖြစ်နေ
အဲ့ဒီကိုရောကသူတို့ဘာတဲ့နေရာကနေပြီ။နော်သူတို့ဘာတဲ့နေတဲ့အချိန်မှာအဖို့ရန်နဲ့နေတဲ့အချိန်မှာသူကိုသူမသိအောင်လို့သူကလူရောက်ဖန်နေနေတာ။သူတို့ဘာတဲ့နေတဲ့အချိန်လေးမှာသူကအိပ်ပျော်သွားတာ။အိပ်ပျော်သွားတော့ဟိုအဖို့ရန်လာတဲ့အခါမှာသူကအိပ်ပျော်သွားတဲ့အခါငကားကြီးပြန်ဖြစ်နေ။သူနေတဲ့ကျောင်းထဲမှာငကားကြီးနဲ့ပြေးနေတာ။ဒါကအခွေတွေနဲ့ပြည်နေတော့ဟုတ်ကတော့လန့်អော်တာအဲ့ဒါနဲ့သူ့ဆက်ចောင်းပေါ်သွားတာပေါ်သွားတော့မြတ်စွာဘုရားကမြတ်စွာဘုရားမိတဲ့အခါကျတော့မှသူကနဂါဖြစ်တဲ့အကြောင်းရှင်းပြတာအဲ့တော့မြတ်စွာဘုရားနဂါဟာတရိစ္ဆာန်မျိုးဖြစ်သည့်အတွက်ကြောင့်သာသနာ့ဘောဝင်ဝင်မရှိဘူးလို့ဆိုပြီးတော့သူကရံဘောတိတ်ဝင်မရတော့ဘောနော်အဲ့ဒီဇာလံလေးရှိတယ်ပေါ့ဒါပေမဲ့အဲ့ဒီဝီနေတဲ့မှာနဂါးကိုအကြောင်းပြုပြီးတော့တရိသနာကတ္တလို့ဆိုတော့လေအဲ့ဒီထဲမဲ့တရားရိနတ်တွေပါထည့်သွင်းထားတာထည့်သွင်းတာတရိသံပြုလို့ထည့်သွင်းတာတော့မဟုတ်ဘူးတရားပဲတရိသံဟုတ်မလဲဒါပေမဲ့တရိသနာကတ္တလို့သုံးလိုက်တာရံဖြစ်ခွင့်မရတာချင်းတူလို့ပြောတယ်လို့ပဲယူဆရနော်ဒါပေမဲ့ငကားကတော့တရိစ္ဆာန်သိကြတယ်တရားကတော့တရိစ္ဆာန်မဟုတ်ဘူးသူကသောတပန်ဖြစ်တယ်နော်ဖြစ်နိုင်တယ်တရားတို့တရားများရနိုင်တယ်အဲ့တော့အမျိုးဆက်အနေနဲ့ကတရားကနတ်တွေကနတ်ပဲနတ်မျိုးနတ်ຫນွယ်ပဲငကားလို့တရိစ္ဆာန်လို့ခေါ်လို့မရဘူးသို့တော့အဲ့ဒီတရိစ္ဆာန်ကတော့ပိခွေနာဥပတပါရိတဘောတိရစ္ဆာန်ကိုရံခတ်မပြရဘူးဆိုပြညာချက်ရှိတယ်အဲ့ထဲမဲ့နတ်တိလေမြမာတွေကိုလည်းရံခတ်ပြရတာမဟုတ်သည့်အတွက်ကြောင့်အဲ့ထဲထဲ့သွင်းတယ်လို့ဆိုထားတာထဲ့သွင်းတယ်လို့ဆိုတာနဲ့တရားဟာတိရစ္ဆာန်လို့ပြောလို့မရဘူးတိရစ္ဆာန်ဆိုရဲသုံးနဲ့သုံးတာတော့မဟုတ်ဘူးเนาะအကြောင်းပြုတာတော့အဲ့ငကားကိုအကြောင်းပြုတာဘာလို့လို့ဆိုငကားပြောတော့ငါမြတ်စွာဘုရားတုံမေခွတ်တနာခာအဝိရုံတိဓမ္မသာသနာမှာလူသားတယောက်လို့မဲ့ဖို့နေပါရလောက်အောင်ဖြစ်နိုင်တဲ့နေထမ်းရှိဘူးလို့ပြောတယ်။ဒါကြောင့်မို့ငံကားဘုရားနဲ့ကုသကောင်မှုပဲလုပ်ပါဆိုပြီးတော့ရဟန်းခံွယ်မပေးတာ။နော်။အဲ့တော့သာဝေချမ်းကမှာတရားတို့ဘာလို့လဲပဲတိရစ္ဆာန်ကတာတဲ့ထဲ့သွင်းတယ်ဆိုတာတိရစ္ဆာန်ဖြစ်လို့ထဲ့သွင်းတာမဟုတ်ဘူးရံဖြစ်ခွင့်မရတာချင်းတူလို့ထဲ့သွင်းတယ်လို့ဒီလိုယူရမယ်အနုမို့တရားကိုသွားတိရစ္ဆာန်လို့ပြောလို့ရမလားနတ်တွေကိုတိရစ္ဆာန်လို့ပြောလို့ရမလားမရဘူးသူတို့ကတရားတို့တရားများရနိုင်တယ်လေနတ်အရိယာတွေပြည့်နေတာပဲအဲ့တော့ဟုတ်ပြီအဲ့ဒီငကားတွေကမွေတွေကပင်လဲတဲ့ကငကားကြီးတွေမွေကြီးတွေကအတုရတွေတက်လာရင်သူတို့ကခုကညာကဲပြီးမနိုင်လို့ရှုံးလာတဲ့အခါကျတော့ပင်လဲမျက်နှာပြင်ရောက်လာရှောင်းလာတော့ဘသူတွေနဲ့တွေ့တော့ဆိုကလုံးနေအဲ့ဒီကလုံးဆိုတဲ့ကောင်ကတော့ခုခေတ်မှာကလုံးကိုရှာတွေ့ကြလားပုံနဲ့ပဲတွေ့နေကြအမှန်တော့ကလုံးဆိုတာလင်းငှက်ကြီးတွေကိုခေါ်တာပဲဒိဗ္ဗပက္ခိဝိတုဒ္ဓသက္ခုဆိုပက္ခိအတောင်ရှိတယ်ဒိဗ္ဗဓိစာငှက်လို့ပြောတာပဲဓိစာဆိုတာငှက်ဒိဗ္ဗဓိစာပက္ခိတောင်ရှိတယ်ဝိတုဒ္ဓသက္ခုဒီ eagle ဆိုတဲ့လင်းငှက်ကြီးတွေမျက်လုံးကတိတ်တောက်ပါတယ်မြင့်စွာအားကမတ္တမထမြက်တယ်အဲမတ္တဝေးလံတဲ့နေရာကအကောင်းအမြင်ရတယ်ဥပမာပဲရေတဲကငါသွားတာတော့မြင်ရတယ်ဒီကောင်လေးတင်းရောက်ခဲ့ကြည့်ရအရှင်းဝါလည်းကြည့်တယ်အမန္တုရိတောင်မှရေတဲငါသွားတာကတ်ကြည့်ပါမြင်ရမယ်သူတို့ကကောင်းရင်ပြန်ရင်ကနေရေထဲမှာသူဖန်လောက်တဲ့အနေထားအထိဒါရေမျက်နှာပြင်ပေါ်လာတာမဟုတ်ဘူးအဲ့ဒီငါကဩရှိနဲ့ဖုံးပြီးတော့ငါလှုပ်ရှားနေတာကိုမြင်လို့ပြူကြပါလိမ့်မယ်။က
ောင်းကင်ကနေထိုးဆင်လာထိုးဆင်လာပြီးခြေထဲနဲ့ကုတ်သွားတာငါးရီလည်းဖန်တာသူတို့ငွေရီလည်းဖန်တာပဲအကောင်နဲ့အဲစိတ်တွေတောင်းစိတ်တွေပဲတောင်းဖန်တယ်လူလည်းဖန်နိုင်တာပဲသူတို့ကောင်းကြီးတွေခြေပြီးဆိုရင်ကြောက်ပါတလေတွေပါလေဆိုခြေသွားနိုင်တယ်ငိုရုံးကပဒါစာရိသဆွန်ချီတယ်ဆိုတော့ဟောဝကလာအောင်မေးချိနိုင်တယ်စိတ်တောင်ချိနိုင်တယ်အဲ့တော့အကောင်ချီလို့ရှိရင်ချီလို့ရတယ်သူတို့ချီအာရိယသိတ်တန်တယ်သူတို့ချီတော့နဲ့ကုတ်သွားတာပြီးတော့ငှက်တွေထဲမှာဟဋ္ဌိလင်ကငှက်ဆိုတာဓမ္မပဒါထဲမှာပါတယ်ဥဒိနဇလန်နဲ့ပတ်သက်ပြီးတော့လူကိုချီသွားတာလူချီကြီးကိုချီသွားတာမိဖုရားကြီးကနေဥစာလှုံပြီးတော့ကပလာနေကြီးချုပ်ပြီးတော့နေဥစာလှုံနေတဲ့အခါမှာစားစရာမှတ်ပြီးတော့အချီသွားတာပါတော့တာပဲအဲ့ဒါဟဋ္ဌိလင်ကငှက်လို့ခေါ်တယ်ငှက်ချီကြီးတွေရှိတယ်အဲ့လိုဟာတွေအရှိတော့ဘူးလူတော်ချီနိုင်တယ်ပေါ့အဲ့ဒီကလုံးဆိုတဲ့ကရုလကလုံးဆိုတဲ့ပင်လေရေမျက်နှာပြင်ရောက်လာတဲ့အခါကျတော့အဲ့ဒီကလုံးလေးနဲ့တိုက်ရတယ်ကလုံးလေးကခုခံတယ်အဲ့ဒီကလုံးလေးတစ်ခါရှုံးသွားပြန်လို့ရှိရင်ဘုသူတွေနဲ့တွေ့တော့ဆိုဂုံပန်ဆိုတဲ့ရေလုံးပြူပြူပိုက်ဖောင်းမောင်းဇန်နဲ့ရက်ဆက်တဲ့ဂုံပန်ဘလူကြီးတွေနဲ့တိုက်ရတယ်ဂုံပန်တလို့ခေါ်တယ်အဲ့ဒီကောင်ကြီးတွေအဲ့ဒီကောင်ကြီးတွေကနဲ့တိုက်အဲ့သူတို့ကရှုံးသွားတဲ့အခါကျတော့သူနဲ့တိုက်တော့ဆိုယက်ခစာရီနဲ့တိုက်ရတယ်။ယက်ခရီရှုံးသွားတဲ့အခါစတုမာတဲ့နတ်မင်းကြီးလေးအောင်နဲ့တိုက်ရတယ်။အဲ့ဒါကိုပထမစခန်းမှာနဂါရီနဂါတက်ချထားတယ်။ဒုတိယစခန်းအပေါ်ရောက်လာတဲ့အခါကတုံတက်။အဲ့ဒီပေါ်ကြောလိုက်ရင်ခုံပန်တက်။အဲ့ဒီတော့ကြောလာလို့ရှိရင်ယက်ခတက်အဲ့ဒီဟုတ်ပဲရောက်တဲ့ခါစတုမာရဲစတုမာရဲနာမည်ကြီးလေးပါရှုံးသွားရင်တော့တာဝရိသန်နတ်ခိတ်ဝရောက်လာအဲ့ဒီကြရင်တော့တရားမင်းကြီးကိုယ်တိုင်ထွက်ရတယ်တရားမင်းကြီးကိုယ်တိုင်ထွက်လာတယ်အဲ့ကြတော့အဲ့ဒီမှာတရားမင်းရုပ်တုလေးလှုပ်ထားတယ်လို့ပြောတယ်အဲ့ဒါမြင်ရင်တော့သူတို့လမ်းပြီးပြေးကြတယ်အတူတူတယ်အဲ့တော့သခုတ်ပင်ပွင့်နိုင်ပွင့်နိုင်သူတို့စစ်တိုက်လို့သခုတ်ပင်ကမိတ္တကြီးကြီးဆိုအဲ့ဒါပြော။အာလိ50ဆင့်တောက်ရိတ်နဲ့နှစ်ပြည့်ကိုကာကွယ်ထားတာအာလိ50ဆင့်နဲ့ကာကွယ်ထား။ဟုတ်ပြီအဲ့တော့နဂါဆိုတာလေတိရစ္ဆာန်မျိုးနွယ်တယ်ပါတယ်ကလုံးကလည်းတိရစ္ဆာန်မျိုးနွယ်တယ်ပါတယ်ခုနကုံမန္တရူယက်ခရူဘာလို့ကြတော့စတုမာရိထဲပါတယ်အာလဝကရူဘာလို့ကြတော့တဏ္ဍံဖြစ်သွားလေယက်ခမျိုးနဲ့ပဲဖျက်တရားနာရတဲ့အခါတော့တဘာဝအဖြစ်အဲ့ဒီကောင်ကြီးတွေချမ်းတန်ရက်စစ်တယ်ပေါ့အဲ့တော့တတ္တလောကမှာရှိတဲ့တ ত্ত্ব တွေဟာမျိုးစုံရှိတယ်မျိုးစုံရှိတော့ဘယ်တတဝပဲဖြစ်ဖြစ်အချိန်တန်လို့ရှိရင်ကိုနေနေတဲ့ဘဝအနေထွက်ခွာအောင်ထွက်ခွာရမယ်ဆိုတော့နောက်သွားမရမယ့်ဘဝဆိုတာရှိကိုရှိလားနောက်သွားရမယ့်ဘဝတခြားဘာသာတွေမှာလည်းရှိတာပဲလေနောက်ဘဝတချို့မှာရှိတယ်နောက်ဘဝအများကြီးတော့မရှိဘူးဘုရားဘာသာမှာတော့တန်တရာရှိတယ်ဟိန္ဒူဘာသာမှာလည်းတန်တရာရှိတယ်ဒီဘဝပြီးရင်နောက်ဘဝနောက်ဘဝပြီးနောက်ဘဝတန်တရာမှာရှိတယ်။အဲတချို့ဘဝတွေကြတော့ကောင်းကင်ဘုံဆိုတဲ့နောက်ဘဝသုံးဘုံထာဝရကရဲ့ဆိုတဲ့နောက်ဘဝအဲ့ဒီနောက်ဘဝအဲ့တော့ဘုရားဝတ္တရကြတော့နောက်ဘဝအတွက်ဘာအမှတ်ခံချက်ရတာလဲ။တမန်ပုဂ္ဂိုလ်တယောက်အနေနဲ့ကိုယ်ကိုစမ်းစစ်ထားဖို့လိုတယ်။နောက်ဘဝအတွက်အမခန့်ကျေရပြီလား။အဲ့တော့ ਨੇ ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့သုတ်တံလေးတစ်ခုမှတ်သားပြီးတော့အဲ့ဒီအတိုင်းနေထိုင်ရင်တော့
တတ္တဗံမဟုတ်လေအာမခံကျက်ရတယ်လို့ပြောလို့ရအဲ့ဒီတိုင်းနေမဲ့ဆိုလို့ရှင်အာမခံကျက်ရတယ်လို့ပြောအဲ့ဒီမှာနတ်သားတယောက်ကမြတ်စွာဘုရားကိုမေးခွန်းလာမေးတာရှိတယ်ဂိန္ဓုရပိတာသနတာနေကာလူတွေဟာဘာဖြစ်လို့စိုးရိမ်စိတ်တွေနဲ့နောက်ဘဝအတွက်သွားရမှာကြောက်နေကြတာလဲတဲ့။ဘာကြောင့်ဒီဒီဘဝလူတွေဟာအများအားစိုးရိမ်စိတ်ရှိတယ်။နောက်ဘဝအတွက်စိုးရိမ်စိတ်ရှိနေကြတယ်။မေကောစနေကာယတနာပေါ့တော်မြတ်စွာဘုရားကလမ်းကြောင်းတွေအမျိုးမျိုးဟောပြထားတာရှိတယ်ပေါ့။နော်ကျောက်စီရမရှိအောင်လမ်းကြောင်းတွေများစွာဟောထားတာရှိတယ်။ပု္ပ္ပာမိတံ ഘോ ရမပူရိပညာအတိညာဉ်မြင့်မားတဲ့ ഘോ ရမဖရာကိုရှောက်ထားပါရစေ။ကိတ္တမိန်ထီတော်ပရလောကနာပါယေ။ဘယ်အချက်ဒီပေါ်မှာယက်တိနိုင်လို့ရှိရင်ပရလောကဆိုတဲ့နောက်ဘဝကိုသောစီရမလို့တဲ့အမခန့်ရဲ့ရပါတယ်ဆိုမိကုန်မိတာနော်ဆိုရင်ရမလို့ဘူးသောစီရမလို့ဘူးတော့အမခန့်ရဲ့ရမယ်ဘယ်လိုနေထိုင်ရမလဲသတ္တဗံဖြစ်တာပြောတာမဟုတ်ဘူးပုထုဇဉ်ဘဝနဲ့တဲ့ကိုဘယ်လိုနေထိုင်ရင်တော့ဘဝအတွက်အမခန့်ရဲ့ရှိမလဲအဲ့တော့မြတ်စွာဘုရားကအဖြစ်ပေးထားတာလေးကရှင်းရှင်းလေးပဲတော့နော်ဝါစမနိသပဏိတာယတမ္မာမင်းပထမဆုံးလို့ရမှာတော့မင်းရဲ့စိတ်ထားအပြင်စိတ်ထားပြင်မယ်စိတ်ထားမပြင်လို့ရှိရင်စိတ်ကောင်းနှလုံးကောင်းမရှိရင်လူကမဟုတ်တာလုံးဝသိကြတယ်နော်စိတ်ကောင်းနှလုံးကောင်းထားမဟာကဏ္ဍယုံရှေရဘုရားကြီးကသူ့ကြောင်းမှာစာရန်ချိန်ထားတာရှိတယ်။ရှေရောရှင်ဇနကပြီးဝန်တာရှေရောရဲ့ပါချိန်ထားစိတ်ကောင်းရှိဖို့ကပထမကိုကျင့်တိလာကိုပထမလို့မပြောဘူးစိတ်ကောင်းရှိဖို့ကပထမအဲ့တော့ခုနံပါတ်1အတွက်စိတ်ချရအောင်ပထမဆုံးလိုအပ်ချက်ကပါတော့စိတ်ကောင်းထားအဲ့တော့စိတ်ကောင်းဆိုတာဘယ်တော့ခေါ်တာတော့လို့ကိုယ်စဉ်းစားကြည့်သူများအပေါ်မှာမနာလို့တဲ့စိတ်မရှိနဲ့သူများပြက်လို့ပြက်စီလို့လို့တဲ့စိတ်မရှိနဲ့ချင်းထဲ့လို့တဲ့စိတ်မရှိနဲ့ချွန်းတွန်းလို့လို့တဲ့စိတ်မရှိနဲ့သူတော်ဘာပြက်အောင်ဒုက္ခပေးလို့တဲ့စိတ်မရှိနဲ့မေတ္တာစိတ်ထားမယ်အလုံးပေါ်မှာမေတ္တာထားနေအောင်ဘသူသေးသေးငတိမှာပြီးရောဆက်စိတ်မထားနဲ့နော်အဲ့ဒီစိတ်မထားနဲ့အလုံးပေါ်မှာမြတ်တာပြီးတော့မေတ္တာထားနိုင်ရမယ်စိတ်ကောင်းနှလုံးကောင်းညာတော့အပြင်ချက်လက်စီဆိုတာသူများကြည့်ပါရင်မနာလို့တဲ့ဖြစ်စီတယ်နော်မစ္စရိယဆိုတာကိုကြည့်ပွားတယ်လို့သူများမကြည့်ပွားသေးဘူးအဲ့စိတ်ကအလွန်များတယ်လူတွေမှာချက်တတ်စီဖြစ်တယ်အနာလိုဝန်တိုးတယ်အထူးသဖြင့်ဘုရားဝါဒဖြစ်တဲ့ဗမာလူမျိုးတွေကိုများတယ်လို့ပြောကြတယ်ဟုတ်မဟုတ်ကတော့ဘသူမှသုတေသနလောက်ထားတာမရှိဘူးတော့သုတေသနလောက်ချစီရတော့ကောင်းတယ်ပေါ့နော်သုတေသနလောက်တာဘယ်လိုလုပ်ရမှာတော့ဆိုไล่ไปจีบ่ลูกนี่ไล่ไปตะหยอกเช่นไล่ไปแล้วมาตันเต็มบ่ลูกตะถองมาปะเนี่ยวก็มานาลูกเสยสิตะเลยอะไล่ไปแล้วไอ้หนุ่นน่ะเนี่ยตั่วจีนเนาะทีมาเออตุฏฐิตนะลุกถ่าดาไม่ใช่หูだแม้อะต้วยจ่องยะลูกเนี่ยပြောดาปะมาเรียตะหยอกอ่ะจีบว่าล่ะยังจันเนี่ยตะหยอกก็มานาลูกเสยผิดดิเนาะเป็ดตุเป็ดสิลุกฤทธิ์สิအဲ့ဒါတော့ဟုတ်ကောင်းလေဟုတ်ပါလိမ့်မယ်တချို့က
ဆိုင်တဆိုင်ဒီနားမှာရောင်းကောင်းပြီဆိုရင်အဲ့ဒီနေရာလာပြီးတော့တခြားဆိုင်လာဖွင့်အဲ့တော့သူကရောင်းကောင်းခြင်းလို့ဖွင့်တာလည်းဖြစ်နိုင်တယ်သူဖွင့်လိုက်သည့်အတွက်ကြောင့်ဟိုဆိုင်ကလည်းရောင်းကြရင်ကြသွားတယ်เนาะတယောက်ကောင်းသွားလို့ရှိရင်နောက်တယောက်ကအားပိမဲ့အစားပြက်လို့ပြက်စီလုံးတတ်တဲ့အကျင့်လေးတွေကတော့ရှိတယ်ဆိုတာသိတာတယ်ပေါ့เนาะကြားနေရတာပေါ့ပြက်စီရတော့မြင်ရတာမဟုတ်ကြားနေရတာနိုင်ငံညတိုင်းပြည်တွေမှာရောက်ရင်လည်းပဲအဲ့ဒီဟာတွေကြားနေရတယ်ပေါ့တယောက်တယောက်ကူညီရမယ့်အစားမကူညီတဲ့စိတ်တွေများနေတယ်အဲ့တော့စိတ်ချက်ကိုအရင်ပြင်ရမယ်ဘယ်လိုပြင်ရမလဲသူလည်းကြည်ပွားခြင်းနဲ့ငါလည်းကြည်ပွားခြင်းနဲ့ငါကြည်ပွားသလိုသူလည်းကြည်ပွားပါစေအဲ့စိတ်တထားအဲ့စိတ်တမူရမယ်မေတ္တာထားနိုင်ရမယ်အလုံးကိုကိုကူညီနိုင်ရင်ကူညီမကူညီနိုင်လို့ရှိရင်ဒုက္ခမပေးနဲ့မကူညီရင်မကဘူးဒုက္ခပေးတာကြတော့ပူဆိုးတယ်ပေါ့အဲ့ဒါကြောင့်မို့ဝါစံမင်းစာပဏိတာယတာမှာနံပါတ်1ကစိတ်ကောင်းနှလုံးကောင်းထားပါအဲ့ဒါထားလိုက်လို့ရှိရင်နောက်ဘဝအတွက်အခြေတည်ကောင်းတစ်ခုရလာနိုင်တယ်နောက်တစ်ခုကတော့မင်းအပြောအဆိုကောင်းကောင်းပြောပါကောင်းအပြစ်ကင်းအောင်ပြောပါစကားဆိုတာပြောတဲ့နဲ့စကားရှိတယ်မပြောတဲ့နဲ့စကားရှိတယ်မပြောတဲ့နာကိုမပြောရဘူးပြောတဲ့နာကိုပြောရမယ်မပြောတဲ့မူဆိုတဲ့နေရာမှာနော်ကို့အတွက်ကထားတာတစ်မျိုးမပြောတဲ့မူဆိုရင်ပြောရမယ်ဆိုရင်ကိုပြောလိုက်လို့တစ်ဖက်သားထိကြိုက်နစ်နာပျက်စီးသွားမယ်ဆိုရင်မပြောနဲ့မှန်အောင်တော့လည်းမပြောနဲ့သူများအကျိုးပျက်စီးတော့မပြတော့မှမပြောရဘူးလို့ဆိုသို့တော့ယေရှုပြတ်ဆုံးမထားတဲ့အပြောအပါတော့ဆိုသူတို့ဘာပျက်စီးသွားအောင်ရုံးပြင်ကနာတိုက်တက်ပြီးတဲ့အခါကျတော့မဟုတ်မှန်သိလျက်ဟုတ်တယ်လို့လိမ့်နေတော့တက်သေးထွက်တယ်ဟုတ်တာကြတော့မဟုတ်ဘူးလို့သက်သေထွက်တယ်။တစ်ဖက်သားထိကြိုက်နဲ့နာမှုတွေအများကြီးဖြစ်တယ်။အဲ့ဒါတို့သူများအကျိုးပျက်စီးစေတဲ့မူတာဝါရမျိုးမပြောရဘူးလို့ဆိုလိုတယ်။အဲ့ဒါကိုအထပင်စနကလို့ခေါ်တယ်။အထဆိုတာအကျိုးစီးပွားကိုပင်စနကပျက်စီးသွားစေတယ်။တစ်ဖက်သားအကျိုးထိကြိုက်တော့ပြောတယ်မူတာကိုပြောတယ်ကိုယ်စီလာတောင်းတာမပေးခြင်းလို့မရှိဘူးပြောတာမျိုးပြောတာမဟုတ်ဘူးเนาะမူတာဝါရဆိုကိုရှိတာပဲမပေးခြင်းမပေးနိုင်ဘူးအဲ့ဒါပဲအဲ့တော့မပေးခြင်းလို့မရှိဘူးပြောလိုက်တယ်အနေအကြောင်းလို့ရှိရတဲ့နဲ့မရှိဘူးပြောလိုက်တယ်သို့မဟုတ်သိရတဲ့နဲ့မသိဘူးပြောတယ်ဘယ်သူမှမထိတ်ကြိုက်ဘူးအဲ့မျိုးပြောတာမဟုတ်ဘူးမူတာဝါရဆိုတာသူတော်ဘာအကျိုးပြက်ပြအောင်ပြောတာကိုမူတာဝါရလို့ခေါ်တယ်အဲ့တော့လိန်ပြောတာမျိုးမပြောနဲ့နောက်တစ်ခုကတော့သွေးခွဲတဲ့စကားမပြောနဲ့လူနှစ်ယောက်အဆင်ပြေနေလို့ရှိရင်မတည့်အောင်ချွန်တွန်းလုပ်တတ်တယ်ဝင်ပြီးတော့သွေးခွဲတတ်တယ်သွေးခွဲတယ်ဆိုတဲ့လူတယောက်ကတယောက်နဲ့တယောက်တက်နေတာမကြည့်ချင်လို့မတည့်အောင်လုပ်တယ်သွေးခွဲတဲ့စကားခုံတိုက်တယ်လို့လည်းခေါ်တယ်နော်ပိတုနာဝါစာနောက်တစ်ခါဆဲရာကျဉ္ဏထဏပြောတာလူတစ်ဖက်သားမခန့်ကျင်တော့ဆယ်ရည်တိုင်းထွားပြီးတော့ပြောတာအဲ့ဒီလိုပြောတာဖရုသဘာသာအဲ့တော့နှုတ်ကပဲပြောပြော Facebook ထဲကပဲရေးရေးဆဲတာဆဲတာပဲတို့ဖက်သားမခန့်ကျင်အောင်မပြောရဘူးလို့တို့ဆိုလို့အဲ့ဒါဖရုသဘာသာတမ္ပပလပါဆိုတာတော့ကိုပြောတဲ့စကားတမ္ပူမဲ့တဲ့စကားဖြစ်တယ်တမုမဲ့ရင်မကဘူးအစိတ်တော့ဖြစ်တဲ့စကားမျိုးတွေပေါ့နော်ကျိုးမဲ့တဲ့စကားမျိုးတွေတန်ဖဆိုတဲ့အဓိပ္ပာယ်ကတန်ဟိတဒုက္ခပလပတိဟိတဒုက္ခကိုပျက်စီးစေတဲ့စကားလို့ပြောတာနော်အကျိုးစီးပွားအတွက်ပါတစ်ခုမှအထောက်အကူမဖြစ်ဘဲနဲ့ပျက်စီးစေတဲ့စကားမျိုးတွေသူကပိုးကျဲပြန့်တယ်ပေါ့ဟိုလိန်နာလိန်နာလည်းမဟုတ်ဘူးနော်အိုသွေးခွဲတာလည်းမဟုတ်ဘူးဆဲတာလည်းမဟုတ်ဘူးသို့သောသူပြောလိုက်တဲ့စကားဟာ
ူတွေရဲ့စိတ်ဓာတ်ကိုစိတ်ခတ်လိုက်တယ်လို့ဖြစ်သွားမဟုတ်တဲ့လမ်းကြောင်းပဲရောက်ကုန်ဝိုက်စင်ပေါ့ခုခေတ်ဆိုရင်တော့ brain wash ပေါ့အလိုပဲနေရာမှာနော်မဟုတ်တာတွေရိုက်သွင်းထားတာဘာဘလာဘာ brain wash လုပ်တာဖြစ်တယ်အဲ့ဒါနဲ့နိစ္စတယ်နော်တန်ဟိတဒုက္ခံပလပတိဝိနသေတိဣတိနာတိတန်ဖန်လို့စာပေကျမ်းကမှအဓိပ္ပာယ်ဖွင့်တယ်လူတယောက်ရဲ့ဟိတဒုက္ခဟိတဆိုတာချမ်းသာရဖို့အကြောင်းတရားဒုက္ခဆိုတာချမ်းသာအကျိုးနဲ့အကြောင်းနှစ်ခုတွဲထားတာဟိတကအကြောင်းဒုက္ခကအကျိုးအဲ့တော့ဟိတရှိမှဒုက္ခဖြစ်တာ哦အဲ့ဒါကြောင့်မို့အဲ့ဒီကောင်းရကောင်းကြောင်းဖြစ်တဲ့အကြောင်းတရားနဲ့အကျိုးတရားနှစ်ခုစလုံးကိုပျက်စီးအောင်ပြောတာဆိုအဲ့ပြောတဲ့စကားကိုတန်ဖပလာပတန်ဖဆိုတာအကျိုးမရှိတဲ့စကားပိန်ဖြင်းတဲ့စကားလို့ဆိုတဲ့အဓိပ္ပာယ်ကတော့စဘာဝင်ကတာတဲ့ဝဟာရပဲစဘာဝင်ကအတိအဆန်းထဲရမဲ့အချိန်မှာမထဲဘူးဆိုရင်အဲ့ဒီစဘက်နိုင်ငံကဘာမှထဲတဲ့အဆန်းမပါတော့အဖြစ်စဘာဖြစ်လို့ခေါ်တယ်ထဲတဲ့မှာအဆန်းမပါဘူးအခွန်မဲ့ထွက်လာတယ်အဲ့လိုသွားရှိတယ်နော်ထဲတဲ့မှာအဆန်းမပါပဲနဲ့အခွန်ကြီးပဲအဲ့ဒါအဲ့ဒါကိုရည်ရွယ်ပြီးတော့ပိန်ဖြင်းအနိတာရမရှိတဲ့စကားမျိုးလို့သူတို့ဆိုလို့တဲ့ပေါ့အဲ့ဒါကဝါဟာရအနေနဲ့သုံးတာအနိတာရမသားစရာမပါဘူးအနိတာရမရှိဘူးဓမ္မမရှိတဲ့စကားဓမ္မမဲ့တယ်အခုပြောတဲ့တန်ဖရဲ့အဓိပ္ပာယ်ကျတော့ဓမ္မမဲ့ယုံနေမကဘူးကောင်းတာတွေပျက်စီးစေတာပါသေးတယ်သူကပို့တယ်ပဲရှင်အဲ့တော့ brain wash လုပ်တာပေါ့စိတ်ကောင်းနှလုံးကောင်းနေပျက်စီးသွားစေတတ်တဲ့စကားမျိုးအတွေးခေါ်ပြီးပြတ်သွားစေတတ်တဲ့စကားမျိုးအဲ့ဒါမျိုးအတမပလာပါတော့အဲ့ဒါမျိုးမပြောရဘူးလို့ဆိုလို့တယ်မြတ်စွာဘုရားဝါစံပဏိတာယတမ္မာလူတယောက်ပျက်စီးသွားစကားအပြောကလူတယောက်ကိုပျက်စီးစေတာဟုကောင်းနဲ့ကောင်းစေတယ်ပြက်တဲ့ပျက်စီးစေတယ်ဒါမို့ပြောဆိုမှုကသိအရေးကြီးတယ်ပေါ့အဲ့တော့စိတ်ကောင်းနှလုံးကောင်းထားပြီးအပြောဆိုအပြစ်ကင်းတဲ့စကားပြောပါအဲ့ဒါနဲ့ပတ်သက်ပြီးတော့ယေရှုဗျာဟောတာရှိတယ်စကားပြောရင်ကိုပြောတဲ့စကားသည်မှန်တာကိုသာပြောမယ်မမှန်တာမပြောဘူးမှန်ပြီးတော့အကျိုးရှိမှပြောမယ်အကျိုးမရှိရင်မပြောဘူးအကျိုးတော့ရှိတယ်မပြောသင့်တဲ့အချိန်မပြောဘူးပြောသင့်တဲ့အချိန်ကျမှပြောမယ်ပြောပြီဆိုရင်လည်းရှင်ရင်ကြည်ကြည်စကားလုံးလာလာနဲ့ပြောမယ်စကားလုံးအသုံးကစားပြီးတော့ရင်ကြည်တဲ့စကားလုံးနဲ့ပြောမယ်စိတ်ဓာတ်ကိုကမေတ္တာနဲ့ပြောမယ်ဒေါသနဲ့မပြောအဲ့ဒါကျမှအပြောကောင်းတဲ့ဆိုပြောတာသူဝတိတဝါစာကောင်းတဲ့စကားဖြစ်တယ်အဲ့တော့နောက်မွားအတွက်နံပါတ်၁စိတ်ကောင်းထားနံပါတ်၂ကအပြောဆိုပြင်းကောင်းအောင်ပြင်းဒီနှစ်ခုရသွားပြီနော်အဲ့ဒါကိုအချင်းချင်းပြောလိုက်မယ်ဆိုလို့ရှိရင်တော့စိတ်ကောင်းထားဆိုတာထူးစရိုက်စိတ်ဒီမမွေးနဲ့လို့ပြောတာမနောထူးစရိုက်သုံးမျိုးအဲ့စိတ်ကောင်းထားဆိုတဲ့ထဲမှာသူကထူးစရိုက်နဲ့ပြောမယ်မနောတုစရိုက်က3မျိုးရှိတယ်မနောတုစရိုက်3မျိုးဆိုတာကသူများပစ္စည်းကိုလိုချင်တဲ့လောဘကင်ရမယ်သူတစ်ပါးကပျက်စီးလိုတဲ့စိတ်ကင်ရမယ်ကံကံဤအကျိုးကိုသိမြင်တဲ့အမြင်ရှိရမယ်ပါဠိလိုအနာပိစာအပြပါဒသမ္မဒိဋ္ဌိအဲ့ဒါစိတ်ကောင်းနော်စိတ်ကောင်းတာလားသူရပစ္စည်းကိုလိုချင်တာမဟုတ်ဘူးတော့သူများသိပါစေဆိုတဲ့ဒေါသမျိုးမရှိဘူးမာရွင့်နဲ့အမြင့်အယူဆမာရွင့်တာလက်မခံဘူးအဲ့ဒီ၃မျိုးဟာဒါမနောသူစရိုက်စိတ်ကိုကောင်းတာလို့ပြောလို့ရတယ်ထီးတဲ့ပို့ချဲ့လို့ရှိရင်တော့ခဏလို့စိတ်ကောင်းတယ်လို့ကောင်းတာအဲ့တော့အပြောဆိုဆင်ញံမှာဆိုတာ
ဝစီတုစရိုက်နဲ့ပတ်သက်တာမပြောနဲ့ဝစီတုစရိုက်ပဲပြောဝစီတုစရိုက်ကဘာတော့မနာပဲပြောတယ်သူခွဲစကားမပြောဘူးဉာဏ်ဉာဏ်ထာနာမပြောဘူးအကျိုးရှိတာပဲပြောတယ်ဒါဝစီတုစရိုက်နှုတ်ပြောနဲ့ပတ်သက်ပြီးတော့အလုပ်ခွဲနောက်တတိယအချက်ကဘာတော့ဆိုကာယေနပပနိအကုပ္ပမာနောကိုဒီလက်ရောက် ရှုံးပါတဲ့အလုပ်တွေမလုပ်ပါနဲ့။နော်။ရှုံးပါတဲ့အလုပ်ကိုဒီလက်ရောက်မဟုတ်တာတွေမလုပ်ပါနဲ့ဆိုတာပြောတော့။သူများသက်သက်ဖို့အကျိုးစားပါနဲ့။သူတော်ဘာဥစ္စာခိုးယူဖို့မလုပ်ပါနဲ့။သူတော်ဘာသားမရပြမပြူလွန်တာမလုပ်ပါနဲ့။ကာယတုဆိုင်သုံးခုရှောင်ပါ။တိတ်ခါရှိရှိ သူတို့ဆိုလိုတယ်။တော့စိတ်ကောင်းလဲထားတယ်။စကားပြောလဲဆင်ញင်တယ်။ကိုရီးလျောက်လဲမကောင်းမှုတွေမလုပ်ဘူးဆို။ဒီသုံးခုကတော်တော်လေးကိုပြည့်စုံသွားပြီ။ကာယကံဝစီကံမနောကံဆင်ကြတန်းရှင်းလာ။လူဘဝဟာဒါအခြေခံပဲ။အခြေခံပဲ။ဒါကြောင့်မလို့အထက်ကရာကဒီနေရာမှာရှင်းတာ။ပုပ္ပတုတ်တိအင်္ဂါ သူတို့လူကောင်းဖြစ်ဖို့ရအတွက်အဲ့ဒီအချက်၃ညနဲ့ပြည့်စုံအောင်။နော်။အဲ့ချက်၃ညနဲ့ပြည့်စုံအောင်လို့သူတို့ဆိုလို့။နောက်ပြီးတော့ဒီလိုအခြေအနေကောင်းနေဖန်တီထားပြီးတော့ဒါကမလုံးတင်တာတွေကိုဖယ်ခိုင်းတာ။လုံးတင်တာကြတော့ပါတော့ကိုဟာလူဆိုတာဘဝတစ်ခုရလာလို့ရှိရင်စာဝတ်နေပြည့်စုံတဲ့ဘဝရှိတယ်။စာဝတ်နေမပြည့်စုံတဲ့ဘဝရှိတယ်။ မပြည့်စုံတဲ့ဘဝကိုတော့မပြောဘူးပြည့်စုံတဲ့ဘဝကိုပြောလိုက်မယ်ဘဝနပ္ပဏံခရပါဝတံတော်တယ်မေဟာကံကောင်းထောက်မှလို့စာဝဏီပြည့်စုံတဲ့မိသားစုအိမ်မှနေတယ်ဆိုရင်မင်းပါတယ်လို့တဲ့ဆိုခုနကချက်၃ရက်လုံးရင်ကိုပဲလူကောင်းဖြစ်ပြီနော် အဲ့ဒီတဲ့ပို့ပြီးပါလို့တဲ့မင်းမှာစားစရာတောက်စရာပြည့်ပြည့်စုံစုံနဲ့စီးပွားဥစ္စာပြည့်ပြည့်ဝဝနဲ့အဲ့ဒီလိုဘဝမျိုးမှာနေတဲ့ဆိုရင်တတ်တော့မင်းယုံကြည်ချက်ထားပါကံကံအေးကျိုးကောင်းတာလို့ရင်ကောင်းတာရတယ်ဆိုယုံကြည်ချက်ထားသို့မဟုတ်ကုသိုလ်ရေးကိုစိတ်ဝင်စားလိုက်ပါပရဟိတအလုပ်ကိုမင်းစိတ်ဝင်စားပါ ဆုံးဖြတ်ထားပါမုဒ္ဓမောင်းမာတဲ့စိတ်မထားနဲ့အော်မေတ္တာထားပါအားလုံးပေါ်မှာမုဒ္ဓဆိုတာနုညံ့နဲ့ပျော့ပြောင်းတဲ့လို့ပြောတာဒေါသကဒေါသတို့မာနတို့ကခက်ထန်တယ်လေအဲ့ဒီခက်ထန်မှုရဲ့စံကျင်မဲ့နုညံ့ရမယ်ပျော့ပြောင်းရမယ်လူဟာရှင်ကြည်သိမ့်မှုရတယ် လူကြီးလူကောင်ဂျင်တယ်မန်ဖြစ်ရမယ်သူတို့ဆိုလိုတာပေါ့နော်ဂျင်တယ်ဆိုတာရှင်ကြီးတာလေဂျင်တယ်မန်ဖြစ်ရမယ်သူတို့ဆိုလိုတယ်ဘုဒ္ဓတန်ဝိပါခီကိုရတာတဲ့ပစ္စည်းကိုကိုမိသားစုမှာတောင်မှခွဲဝေသုံးပါကိုတယောက်တည်းမသုံးပါနဲ့ဒါနဲ့တအားလို့တာပဲနော် ချင်းချင်းကိုနဲ့အတူနေလို့ရှိရင်မျှဝေသုံးဆွဲပါလို့ပြောတာဖုန်ကြီးတွေဆိုရင်လည်းကိုเจ้าမနေတဲ့တန်ဃာတွေနဲ့မျှဝေသုံးဆွဲပါကိုတယောက်တည်းမသုံးပါနဲ့လူဆိုရင်လည်းကိုမိသားစုမျှဝေသုံးဆွဲပါအိနာနေချင်းနေနဲ့မျှဝေသုံးဆွဲပါတန်နိုင်သို့မဟုတ်ကိုနေတဲ့ရွာနဲ့မျှဝေသုံးဆွဲပါတန်ဝိပါကိတန်နေတဲ့နောက်ကူညီပါသူများပမာရီရောအဲ့ဒီချက်သိပ်ပြောစရာမလို What did you ဆိုတာတပည့်သားရဲ့ခံစားချက်ကိုနားလဲပါဆိုတာငါသာချိပွားခြင်းနဲ့စိတ်မထားပါနဲ့မစ္စရိယကိမာလို့ဆိုလိုတယ်နော်မစ္စရိယကိရမယ် selfishness လူတိုင်းကကိုယ်ရဲ့ရှုပ်ချမယ်အချက်ပဲနော်ကိုကြိုးစားတယ်အတ္တကြီးတယ်ဆိုတာလေးပြောခံဝိရိယညှိ့ဆိုတာတပည့်သားကိုသဘောပေါက်နားလဲရဆိုတော့
ตัดดอมุทุตังวิภากิวะเรญกุตุเยมาเสวยสาระตัตตาติมัมมานะริจอตาริไม่จีวชินเจไหลมาดามุทุควဲဝေသုံးซွဲတာတံဝိภากိတပည့်သားရဲ့စိတ်ခံစားချက်ကိုနားလဲသဘောပေါက်ပြီးကိုသာချီးပွားလို့ခြင်းနဲ့စိတ်မရှိတာဝရญญု ညဝိတုံးဆွဲလိုက်အဲ့တော့အေတိတုဓမ္မေတုထီတောစတုတုအဲ့ဒီတတ္တာရဲ့မုထုတံဝိပါကိဝရိညုဆိုတဲ့ထီဓမ္မပေါ်မှာယတ္တိပြီးတော့နေတဲ့ပုဂ္ဂိုလ်ဟာပရလောကနာပါယေနဝဝဆောင်ကြောက်ဆံမလို့ဘူးအဲ့တော့နောက်ဘုရားအတွက်အမခံချက်ရပါလားဆိုတာအဲ့ဒါ၄ရှင်းတော့ဒါသေးကြတယ်ချက်ဆက်မလို့ဘူးဆိုတာအမခံချက်ပေးလိုက်တယ်မင်းမစွရင်နဲ့နောက်ဘုရားအတွက် ที่ใดน่ะนี่อ๋อที่ใดน่ะนี่ที่กุตุกะเมนโอจุไปเลยก้องเงินบงอ่ะทาวรพระพุทธเจ้าโยมจิได้ปกปู่นี่ส่วนที่ใดนี่เมนพระพุทธเจ้ามาเลยมั้ยอ่ะเตจาพระพุทธเจ้านี่พี่รอผ่านนี่ไปเลยมั้ยแต่อะไรเปล่ารู้ยาละบ่เนาะเออก้องเงินบงอ่ะพระพุทธเจ้า လက်မခံတဲ့အတ္တိယေဆွေဘုရားဘာသာတွေအနေနဲ့တော့ထီတရားတွေကထီကောင်းတဲ့စိတ်ဓာတ်တွေကမင်းကိုအမခံချက်ပေးလိမ့်မယ်အဲ့တော့ဘာသာတရားတွေမှာသာဝရဘုရားဆိုတာယုံတဲ့ပုဂ္ဂိုလ်ရှိတယ်မယုံတဲ့ပုဂ္ဂိုလ်ရှိတယ်ဖန်ဆင်းရှင်ကိုယုံတဲ့ပုဂ္ဂိုလ်ရှိတယ်မယုံတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒါပေမဲ့ ဘုရားဘာသာတွေကဖန်ဆင်းရှင်ကိုမယုံနဲ့အဲထဲမှာပါတယ်ဒါကြောင့်မို့ဘုရားဘာသာကိုအတ္တိယစ်လို့ခေါ်တယ်အဲ့ဒီဖန်ဆင်းရှင်ကောင်းကင်ဘုံထာဝရဘုရားကိုယုံကြည်ရင်အတ္တိယစ်လို့ခေါ်တယ်ဒါတော့ကိုယုံကြည်ရပဲပေါ့နော်အဲ့တော့ကောင်းတာလုပ်ဖို့ကတိကဖြစ်တယ်ကောင်းတာလုပ်ရင်ဘုရားဘာသာဆိုရင်ဒီချက်ဒီချက်ဒီမင်းပြည့်စုံလို့ရှိရင်ဒီကုသိုလ်ကံဒီ ရှိနေရင်မင်းနောက်ဘဝအတွက်အာမခံချက်ရပြီမကြောက်နဲ့တော့ပြောတာအဲတခြားဘာသာဝင်နေကြတော့ဒီတိုင်းနေရင်မင်းဘုရားသခင်ကကယ်လိုက်ပဲနော်ဒီတိုင်းကျင့်ကြံကြုတ်ကိုအားထုတ်ရင်တော့ဘုရားသခင်ပေးပါကယ်မှာပဲဒီတိုင်းမဟုတ်ဘူးဆိုရင်လည်းဘုရားလည်းမတတ်နိုင်ဘူးအဲ့တော့ဒီချက်တည်းကဘလောက်ကောင်းလို့ကြည့်ပါလားနော် กายกรรมสิกรรมมโนกรรมเนี่ยไม่มหุฏฐะไม่ลุเนี่ยเนาะก้าวเนี่ยลุกกูเสวยสาโทสะมานะไม่จีเนี่ยอารมณ์เผ่าไว้ต้องซวยเนาะกูจะต้องมั้ยซะสิทธิ์แต่ไม่ทานเนี่ยสอถ้าก้าวนี่จีเว้ยดิลุดอกกะมาดาปิสุนเนี่ยหาดิเว้ยไอ้ไตนี่ไถลุสิยทีเฉ็ดดีๆ ကိုချင်းတရားတွေပေါ်မှာယက်တည်နေတဲ့ပုဂ္ဂိုလ်ဖို့ပြာလောကနာပါယေနောက်သွားရမယ့်နောက်ဘဝအတွက်မကြောက်နဲ့တော့အာမခံချက်ရသွားပြီတန်တရားတွေမှာအာမခံချက်ရပြီဒါရသဗျာကိုယ်တိုင်ဟောထားတဲ့ဖိတာဆိုတဲ့တုတ်မှာပါတန်ယုတ်တာပါဠိတော်မှာဖိတာဆိုတဲ့တုတ်ရရှင်းပြတယ်အဲ့တော့ပြန်ပြီးတော့ချုပ်ပြောမယ်ဆိုရင် နံပါတ်၁စကားကိုနံပါတ်၂စကားကိုပြစ်ကြောင်ပြောကိုဒီလက်ရောက်လုပ်တဲ့အခါမှာမဟုတ်တာတွေမလုပ်နဲ့လုံးဝရှောင်အဲ့ဒီလိုလုံးဝရှောင်ရင်ကိုပဲမင်းအခြေနေကောင်းနေမင်းမှာရပြီဆက်လို့ရမှာပါတော့မင်းမှာပြည့်စုံတဲ့ဘဝမှာဆိုရင်မင်းစိတ်ဝင်စားလိုက်ပါသူများအကျိုးဆောင်ရဖို့စိတ်ဝင်စားလိုက်ပါတတ်တော့ မင်းမာနာရီဒေါသရီမချိပါနဲ့ပျော့ပျော့ပြောင်ပြောင်ဂျင်တယ်လ်မင်ဖြစ်အောင်နေစမ်းပါတန်ဝိပါခီမြတ်တာခွဲဝေပြီးတော့သုံးဆွဲပါဝရဉ္ညုမင်းကိုကြိုးတာမချိနဲ့တပြားစက္ကန့်သားကိုနားလဲပေးပါအဲ့ဒီအချက်၄ချက်မင်းမှာပြည့်စုံပြီဆိုလို့ရှင်မင်းမကြောက်နဲ့နောက်ဘဝမင်းအတွက်ချိန်ကန်အသင့်ကြာအသင့်ဆိုတာဖြစ်ပြီအဲ့လိုဆိုလို့တယ်နော် နောက်ဘဝအတွက်ဒါအမခံချက်ရသွားပြီအဲ့တိုင်းသာနေမကြောက်နဲ့
ဒါဖះအာမခံပေးတာဘုံမောအာမခံပေးတာမဟုတ်ဘူးကြောက်စရာမလိုဘူးလို့ပြောတာအဲ့အရာတွေနဲ့ပြည့်စုံနေကြောက်စရာလုံးဝမလိုဘူးမစိုးရိမ်နဲ့တည်ခြင်းနဲ့ချိန်သေးသူကတည်ခြင်းသေးမှာပဲလို့ပြောတော့ရတာမဟုတ်တာနော်တည်ခြင်းနဲ့ချိန်သေးငါဒါတွေရှိဖို့အရေးကြီးတယ်ကျန်တာတွေဆွေးမနေနဲ့အဲ့ဒါလို့နှလုံးသွင်းနိုင်အောင် ရပ်ဖို့ရဲ့အဆုံးမနဲ့အညီကျင့်သုံးနေတဲ့အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း